အားလုံးပဲမင်္ဂလာပါ April English Channel လေးကနေជួបစုပါရယ်ဒီနေ့မှာတော့စကားပြောရမှာမမှန်ကန်ကန်နဲ့မြင်မြန်ဆန်ဆန်ပြောနိုင်မှုအတွက်စကားပြောအတူလေးတွေကိုဆက်ပြီးလေ့ကျင့်ကြရအောင်နော်တက်တက်ကြွကြွရှည်စမ်းမှာဆိုရင် be inspired be inspired တက်တက်ကြွကြွရှည်စမ်းမှာ be inspired ဖြစ်ပါတယ်တောက်ကြနေမြင်မြန်ရောက်ပါစေဆိုရင် roll on friday roll on friday တောက်ကြနေမြင်မြန်ရောက်ပါစေ roll on friday ဖြစ်ပါတယ်မိုင်းတွေဝေမနေနဲ့ဆိုရင် don't be gloomy don't be gloomy မိုင်းတွေဝေမနေနဲ့ don't be gloomy ဖြစ်ပါတယ်ဖြာကိုတင်းလိုက်ပါဆိုရင် roll your mat roll your mat ဖြာကိုတင်းလိုက်ပါ roll your mat ဖြစ်ပါတယ်ဖြာမများနဲ့ဆိုရင် don't be frantic don't be frantic ဖြာမများနဲ့ don't be frantic ဖြစ်ပါတယ်ငါမင်းကိုပုပ္ပလေးလေးမေးတာပါဆိုရင် I ask You frankly, I ask you frankly. ငါမင်းကိုပုပ္ပလေးလေးမေးတာပါ I ask you frankly ဖြစ်ပါတယ်ငါပြောနေတယ်ဆိုရင် I am being happy. I am being happy. ငါပြောနေတယ် I am being happy ဖြစ်ပါတယ်မင်္ဂလာနေတဲ့ခေတ်မှာဆိုရင် rise and shine. Rise and shine. Good morning အပြင် rise and shine ဆိုပြီးတော့မှလည်းပြောလို့ရပါတယ်ငါအဲ့ဒီကိုဘလို့တွားရမလဲဆိုတာမသိဘူးဆိုရင် I don't know how to go there. I don't know how to go there. ငါအဲ့ဒီကိုဘလို့တွားရမလဲဆိုတာမသိဘူး I don't know how to go there ဖြစ်ပါတယ်။ငါအေးမိနေရဆိုရင် I have a cold. I have a cold. ငါအေးမိနေတယ် I have a cold ဖြစ်ပါတယ်။ကောင်းပါပြီဆိုရင် Right you are. Right you are. ကောင်းပါပြီ Right you are ဖြစ်ပါတယ်စိတ်ကြီးမဝင်နဲ့ဆိုရင် don't be conceited don't be conceited စိတ်ကြီးမဝင်နဲ့ don't be conceited ဖြစ်ပါတယ်ငါကဖတ်တီဖတာနေတဲ့သူတတိတက်နေတဲ့သူပေါ့နော်ဒီလိုပြောမယ်ဆိုရင် I'm an introvert I'm an introvert ငါကဖတ်တီဖတာနေတဲ့သူပါ I'm an introvert ဖြစ်ပါတယ်ဒီဗီဒီယိုလေးကစကားပြောရမှာမမှန်ကန်ကန်နဲ့မြင်မြန်ဆန်ဆန်ပြောနိုင်ဖို့အတွက်လက်ရှိဘဝမှာအသုံးဝင်မယ်ဆိုတာယုံကြည်ပါတယ် channel လေးကို subscribe လေးမလုပ်ရသေးရင် subscribe လေးလုပ်ထားပြီးဖို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးမှာပြန်ဆုံတွေ့မယ်နော်